ဒီ9ရောက်ကရေးကြည့်ပါကျွန်တော်ဆရာတူပြောခဲ့တယ်လို့ပဲကျွန်တော်တို့ဘဝရဲ့အောင်မြင်မှုပျော်ရွှင်မှုကျွန်တော်တို့ဘဝရဲ့ငွေကြေးပြည့်စုံမှုအရာအားလုံးကြီးတဲ့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာရှိလူ9ရောက်ရဲ့ပြန်မြောက်အဲ့တော့စဉ်းစားကြအောင်မိတ်ဆွေကလှတလှကို9သိန်းလောက်ဝင်နေတဲ့လူ9ရောက်နားမှာနေရဆိုလို့ရှိရင်တည်ကြတာတော့6ရောက်မြောက်ဒီခင်ဗျာဖြစ်လာမိတ်ဆွေကညီကျက်တဲ့သူ9ရောက်နားမှာနေနေဆိုရင်6ရောက်မြောက်ဒီခင်ဗျာဖြစ်လာမိတ်ဆွေကစလေးတောက်တက်တဲ့သူ9ရောက်နားမှာနေရဆိုရင်6ရောက်မြောက်ဒီခင်ဗျာဖြစ်လာတယ်အဲ့တော့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာဘသူ့ကိုထားသလဲဆိုတဲ့အရာတွေအရင်ကိုအရေးကြီးပါတယ်အဲ့တော့ဒီကနေ့ကစပြီးတော့မှပြောင်းလဲပါပြင်ဆင်ပါ9ရောက်ရွေးပါ